မင်္ဂလာပါဗျဒီနေ့တော့ကျွန်တော်တို့မိတ်ဆွေတို့အတွက်အလွန်ထူးဆန်းပြီးစိတ်ဝင်စားစရာအရန်ကောင်းတဲ့ဘာမျိုးဒါသရိကံအကြောင်းကိုတင်ဆက်ပေးမှာပါဒီအကြောင်းအရာတွေကိုစာနယ်ဇင်းတွေမဂ္ဂဇင်းတွေရုပ်သံလိုင်းတွေမှာတင်ဆက်မှုတွေများတာကိုတွေ့ရပါတယ်ဘာလို့လဲဆိုတော့ဒီအကြောင်းကပဟိလိဆန္ဒကိုအခုလဲကျွန်တော်တို့လေ့လာမိသလောက်ပြန်လည်တင်ဆက်ပေးမှာဖြစ်ပါတယ်အကြောင်းအရာလေးကတော့နည်းနည်းရှည်တယ်ဗျဒါကြောင့်အပိုင်းလေးတွေနဲ့တင်ဆက်ပေးသွားမှာပါဟုတ်ကဲ့ကျွန်တော်ရဲ့ channel ကို subscribe နှိပ်ပြီးအားပေးကြပါဦးဗျ Bermuda သရိကံဒေသအတွင်းမှာလေရင်တွေသင်္ဘောတွေလူတွေထူးဆန်းစွာပျောက်သွားတဲ့အဖြစ်တွေအသိရခတ်မှုတွေစံကြယ်လွန်လာတဲ့ဖြစ်ပျက်မှုတွေကိုဖော်ပြထားတဲ့စာနယ်ဇင်းတွေစာအုပ်စာတမ်းတွေမှာအရန်ကိုများပါတယ်။ဒါပေမဲ့ဘယ်စာအုပ်ထဲမှာမှအဲ့ဒီဒေတာနဲ့ပတ်သက်ပြီးဘာအထွတ်ကြောင့်ဘလို့ပျောက်ဆုံးသွားကြရတယ်ဆိုတဲ့အဖြစ်ကိုတိကျစွာဖော်ထုတ်နိုင်ခဲ့ခြင်းမရှိသေးပါဘူး။အခြေအနေရရက်ကိုသုံးသပ်ပြီး theory တွေထုတ်ပြီးရှာဖွေထားတဲ့အဖြစ်တွေကလည်းဖြစ်ပျက်သွားတဲ့အဖြစ်ပျက်တွေကိုကွက်တိရှင်းလင်းနိုင်တာမျိုးလည်းမရှိခဲ့ပါဘူး။အဖြစ်တွေဟာသူတေတီတွေသိပ္ပံပညာရှင်တွေအားလုံးကိုဘဝင်ကျစေနိုင်ခဲ့ခြင်းမရှိတဲ့အပြင်အရင်ပွားမှုတွေနဲ့သာဤကုန်းချုပ်ခဲ့ရပါတယ်။သိပ္ပံဤကြမရှင်းလင်းနိုင်တဲ့အတွက်ကြောင့်လဲစိတ်ကူးယဉ်ပြောဆိုမှုတွေဒဏ္ဍာရီတွေနဲ့ပြည့်နှက်နေတဲ့နေရာပဲဖြစ်ပါတယ်။အချို့ကကီလိုမီတာ50ခန့်ရှေလျားကြီးမားတဲ့ရေသဘာဝကြီးတစ်ကောင်ရှိနေတဲ့အတွက်ဆိုပြီးအကြောင်းပြကြပါတယ်။တချို့ကပင်လယ်ပြင်အတွင်းမှာအလွန်ကြီးမားလာတဲ့ဝဲခရက်ကြီးတွေကြောင့်စသဖြင့်ထင်ရမြင်ရပြောဆိုမှုတွေကြောင့်အဲ့ဒီဒေတာတဖြည်းဖြည်းထင်ပေါ်ကျော်ကြားလာခဲ့ရပါတယ်အဲ့ဒီကိစ္စကြောင့်အဲ့ဒီဒေတာဟာအတိယခက်တာတွေထူးဆန်းတာတွေအတွက်နမူနာတစ်ခုအဖြစ်နဲ့သာနှစ်ပေါင်းမြောက်များစွာရပ်တည်နေခဲ့ပါတယ်အဲ့ဒီဒေတာအတွင်းမှာထူးဆန်းစွာပျောက်ဆုံးသွားခဲ့ကြတဲ့လေရင်တွေသင်္ဘောတွေလူတွေစတာတွေရဲ့အကျဉ်းချံတွေတဲလွန်စတွေမှာလည်းယခုထက်တိုင်ပင်ရှာဖွေမတွေ့ရှိနိုင်ပဲဘလို့ကံကြမ္မာဆိုးတွေနဲ့တွေ့ဆုံသွားတာကိုလည်းမည်သူတူတယောက်မှပေါ်ပြနိုင်ခြင်းလည်းမရှိခဲ့ပါဘူးဗျ။အဲ့ဒီအတွက်ကြောင့်အဲ့ဒီနယ်မြေကိုမိတ်စာတို့ရဲ့သရိကံဒေသ Devil Stringor ဆိုပြီးကင်မွန်တက်ခဲ့ခြင်းလည်းဖြစ်ပါတယ်။ဒီလိုအသိရခက်စွာပျောက်ဆုံးသွားခဲ့ရတဲ့အကြောင်းအရာတွေကိုအစောဆုံးမှတ်တမ်းတင်ခဲ့သူမှာ Christopher Columbus ပဲဖြစ်ပါတယ်။သူ့ရဲ့ရေကြောင်းသွားလာမှုမှတ်တမ်းမှာယခုခေတ်ခေါ် Bermuda သရိကံဒေသအထက်မှာကောင်းကင်ဘောကနေကခုံနေသလိုဖြစ်ပေါ်နေတဲ့အလင်းရောင်တွေကိုမြင်တွေ့ခဲ့ရပြီးသူရဲ့တန်လိုက်အိမ်မြောင်မှာလဲလက်ညွန်ရာအရက်တွေကနေသွေဖယ်ပြီးပတ်ချလဲနေခဲ့တယ်လို့မှတ်တမ်းတင်ထားခဲ့ပါတယ်။အဲ့ဒီလောက်တော့ခေတ်အဆက်ဆက်နာမည်ကြီးခဲ့တဲ့ American ပြည်ထောင်စု Florida စိတ်ကမ်းမြို့ဖြစ်တဲ့ Miami Puerto Rico နိုင်ငံစိတ်ကမ်းမြို့ Sanchuan နဲ့ Bahamas တို့ကိုစိတ်ကူးနဲ့ဆက်သွယ်ဆွဲသားထားတဲ့ Pacific သမုဒ္ဒရာအတွင်းကနေ Trigon ပုံစံတစ်ခုဖြစ်ပေါ်နေတဲ့နေရာပဲဖြစ်ပါတယ်။တချို့ကလည်းအဲ့ဒီသရိကံဒေတာအတွင်းကဒေတာတွေသာမကအမေရိကန်ကမ်းရိုးတန်းဒေတာတွေပါထည့်သွင်းပြီးထရာဗီစီယန်ပုံအတိုင်းတည်ရှိနေတယ်ဆိုပြီးအချို့စာအုပ်တွေမှာဖော်ပြထားပါတယ်။ဟုတ်ကဲ့အဆုံးထိကြည့်ရှုနားထောင်ပေးတဲ့မိတ်ဆွေများအားလုံးကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာကြပါစေလို့ဆုတောင်းပေးလိုက်ပါတယ်။ဟုတ်ကဲ့နောက်အပတ်မှာလည်းမိတ်ဆွေတို့အတွက်စိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုဘယ်လိုတင်ဆက်ပေးသွားမလဲဆိုတာကိုစောင့်မျှော်ကြည့်ရှုရင်ကျွန်တော်တို့ရဲ့ channel ကို like share subscribe တွေနဲ့ပါဝင်ကူညီပေးဖို့တောင်းဆိုရင်ကျွန်တော်တို့ရဲ့ season ကိုဒီမှာပဲရနာခွင့်ပြုပါခင်ဗျာ။